ဘာကိုလူကဘယ်အကျိုးရတရားတော်ဘာတရားတော်လဲဘုရားရှင်ကိုယ်တော်မြတ်ဒီတရားဟောတော်မူတဲ့အချိန်မှာတာဝတိမြို့ဇေရဝံကျောင်းကိန်းအောင်မွေးပြောစံပြောနေတော်မူခဲ့ပါသည်ဇေရဝံကျောင်းတော်မှာဘုရားရှင်ကိုယ်တော်မြတ်ကိန်းအောင်မွေးလျော်စံပြောနေတော်မူစဉ်ချိန်ကာလတခုသောညသကောင်းကျော်ချိန်ကာလမှာတသောသောစัจจဝလာမှာနေကြတဲ့နတ်ပြမတိစုယုံပြီးတော့ရောက်လာကြသည်တခုသောနေ့ဇေရဝံကျောင်းညသကောင်းကျော်ချိန်ကာလမှာနတ်ပြမတိမရောက်လာဘူးလားဘုရားရှင်ကိုယ်တော်မြတ်တို့ဟာဘယ်နေရာတရင်သုံးတရင်သုံးတနေ့တနေ့ကို103ချိန်ဟောတော်မူ၏ဘုရားရှင်တို့တနေ့ကိုတရားဘယ်နှကြိမ်ဟောနေ့လဲနေခြင်းမှာတရားဓမ္မပေါင်သူတော်ကောင်းတို့တွေတရားတပွဲညာဥယျံချိန်ကာလမှာယဟန်တို့ရှင်မြတ်တို့တွေတရားတပွဲညာသကောင်းကျော်ချိန်ကာလမှာတသောသောစัจ java လာမှာနေကြတဲ့နတ်မြမအပေါင်းတို့တွေတရားတပွဲတရားသုံးပွဲဟောတယ်နော်ဦးဇေလိုပြိဿပေါင်သူတော်ကောင်းမြတ်အဲ့ဒီနေ့ဘုရားရှင်ကိုတော်မြတ်ဒီနှစ်ပွဲဟောလို့ပြီးတဲ့အချိန်ဘုရားတို့ရဲ့ကိစ္စတွေကိုဆောင်ရွက်ပြီးတော့ဇေရဝံကျောင်းကန္တကုဋေမှာတရင်30တသောသောစัจ java လာမှာနေကြတဲ့နတ်မြမတွေကဒီချင်းဆိုရင်ဘုရားနာမှာဘယ်သူမှမရှိတော့ဘူးဘုရားရှင်ကိုတော်မြတ်ဆောင်ရွက်တော်မူတဲ့ကိစ္စတွေကိုဆောင်ရွက်လို့ပြီးပြီနောက်တော့ဘုရားထံသွားပွဲရာတင့်တော်ပြီဆိုပြီးတော့နတ်မြမတွေညသကောင်းကျော်ချိန်ကာလမှာမရောက်လာဘူးလားဘလို့ဘုဒီတရားပွဲကိုရောက်လာဒီညရောက်လာလဲဆိုသိကျင်တာဒီမေးဖို့ရောက်လာဒီဘလို့ဘုရောက်လာတာသူတို့နေပြည်မှာဖြစ်နေတာဒီကိုသိကျင်လွန်းလို့နေတည်းအလွန်တရားဉာဏ်ကောင်းတဲ့ဒိဗ္ဗစကုဒိဗ္ဗသောတအဘိညာဉ်တွေရှိပေမဲ့လည်းပဲသူတို့အသိဉာဏ်နဲ့ဘလို့မှလိုက်လို့မရအဲ့ဒီလိုသိကျင်တရားတွေရှိတဲ့အတွက်ကြောင့်နေပြည်မှာလည်းပဲဥသလိုပြိဿမြတ်မေးကြမြန်းကြဘသူမှလည်းမဖြစ်နိုင်ဒါကြောင့်မလို့လူပြည်ကိုရောက်လာကြဘုရားထံမရောက်လာကြဘူးလားရောက်လာကြဒီတော့ဦးဇင်တော်ပြိဿတ်မြာဘာဒီမင်းကိုသူတို့ရောက်လာကြသလဲဆိုတော့နတ်ပြည်ထဏ္ဍမှာနတ်သားနတ်သမီးတွေကနှစ်ဆုရှိကြတယ်နတ်ပြည်ထဏ္ဍနတ်သားနတ်သမီးတွေဘယ်နှဆုရှိလဲဟိုပါဠိလိုမှတ်ရင်တော့ကာမဘိရတနာယေဓမ္မဘိရတနာယေကာမဆိုတာကကိလေသာအယုံကာမဂုဏ်ဒီနဲ့အဘိရတပျော်တယ်အယုံ၅ပါးနဲ့ပျော်တဲ့နတ်လို့ဒီလိုမှတ်လို့ရတယ်နောက်တစ်ခါဓမ္မဘိရတဓမ္မဆိုတာကကုသိုလ်ကောင်းမှုဒီနဲ့အဘိရတဆိုတာကပျော်တယ်ကုသိုလ်နဲ့ပျော်တဲ့နတ်အယုံ၅ပါးနဲ့ပျော်တဲ့နတ်ဒီရဲ့ကုသိုလ်နဲ့ပျော်တယ်နတ်တွေရဲ့လို့ဘယ်နှမျိုးရှိအာယုံကမှကာမဂုဏ်တရားတွေနဲ့ပျော်တဲ့နတ်တွေကတော့တဏီဂုံတဏီကံဘာလို့လဲနတ်ဥယျာဉ်ဒီမှာသွားနတ်ပန်းချံဒီမှာသွားနတ်ရေကန်ဒီမှာသွားပြေတော့ဥသလိုပြိဿမြတ်ဆိုလိုက်ကလိုက်ကြီးလိုက်မှုလိုက်စားလိုက်တောက်လိုက်ခုံလိုက်ပျော်လိုက်နဲ့ဒီလိုမနေကြဘူးလားဒါကကာမပိရိတနာဓမ္မပိရိတနတ်ကြတော့ဥသလိုပြိဿမြတ်ဘာလို့လဲဆိုတော့တောင်ရင်တာနေပြည်သူဓမ္မနတ်တပင်မှာစုကြရေတောင်ရင်တာနေပြည်ရဲ့ပမာစုလေသူဓမ္မနတ်တပင်မှာစုကြသူဓမ္မနတ်တပင်မှာဥသလိုပြိဿတ်များကုသိုလ်ကောင်းမှုတွေဝါသနာပါတဲ့နတ်တွေကအကုန်စုပေးတော့ဘာလို့ကြလဲဆိုတော့တချို့နတ်သားတွေကတရားဟောတယ်ဘုရားစီကနားထားတဲ့တရားတွေပြန်မဟောပြဘူးလားတချို့နတ်သားတွေကြပြန်တော့ဥသလိုပြိဿတ်များတရားနာတချို့နတ်သားတွေကြတော့လည်းပဲသူတို့သိကျင်တာတွေမေးမြန်းကြတယ်ဓမ္မတာကိစ္စာပေါ့နော်ဓမ္မဒေသနာဓမ္မတဝနာဓမ္မတာကိစ္စာ၃မျိုးပေါ့နော်ဓမ္မတာကိစ္စာဆိုတာကတရားဆွေးနွေးတာသူသိကျင်တာတွေမေးတယ်မေးတာတွေကိုဖြေကြားတယ်အဲ့ဒီလိုလုံးနေရင်လည်းဥသလိုပြိဿများနတ်သားကြီးကသိကျင်တဲ့မေးခွန်းတွေကိုအဲ့ဒီမှာမေးကြတယ်ကိန္တတော်ဗလာတော်ဟောတိကိန္တတော်ဟောတိဝန္နတော်ကိန္တတော်သက္ကုတော်ဟောတိကိန္တတော်ဟောတိဒုက္ခတော်ကောသတ္တပတတော်ဟောတိတံမေအခါဟိပုစ္စိတော်အဲ့ဒီသူတို့မှာနတ်တဲ့ဘက်မှာနတ်သားတယောက်သိကျင်လုံးလို့မေးလာတယ်
Kaidado balado hodi unada nadamido hadi loka matachuga ku anya adi kaunja de tachuga ku anya adi nepa jari uzuru gradamia bali sapima kaya bala nyana bala lu bala natem shi ula tiro nada nadamido tachuga kaya bala ne lepi zonde nyana bala ne le ပြေဆုံးတယ်ဒါလည်းဥစ္စာတို့ပြိတ္တမြတ်ပြေဆုံးသွားမယ်တရားနော်ကာယဗလာနဲ့မပြေဆုံးရင်လေလောကမှာအပြစ်မလွတ်ဘူးကယ်ခံရတယ်ခန္ဓာကိုယ်ဒီပြည့်ပြိုးပြီးတော့ဥစ္စာတို့ပြိတ္တမြတ်အတိညာပညာပိုင်းမှာမရှိပြန်တော့လည်းပဲကယ်ခံရတယ်ပြည့်ပြိုးခံရတယ်နော်ဒါကြောင့်လူရဲ့လို့ဖြစ်လာပြီးဆိုရင်ကာယဗလာနဲ့လည်းပြေဆုံးသွားမယ်ညာနာဗလာနဲ့လည်းပြေဆုံးသွားမယ် ဒီတော့လောကမှာလူတိုင်းလူတိုင်းဒီကာယဗလာညာနာဗလာနှစ်ခုလုံးနဲ့ပြည့်စုံနိုင်လားမပြည့်စုံဘူးပြည့်စုံတဲ့လူလည်းရှိတယ်လို့မပြည့်စုံတဲ့လူတွေလည်းရှိတယ်လို့ဆိုဘာဖြစ်လို့များတချို့ကကာယဗလာညာနာဗလာဒီနဲ့ပြည့်စုံတချို့ကဘာဖြစ်လို့များကာယဗလာညာနာဗလာဒီနဲ့မပြည့်စုံတာလေဒါသိကျင်နေတာဒိဗ္ဗစကုဒိဗ္ဗသောတာအဘိညာဉ်ရတဲ့နတ်သားတွေသူတို့သိနိုင်လား မသိနိုင်ဘူးဒီတော့နတ်သားနတ်သမီးတွေကိုမေးတော့လေဘသူမှလည်းပဲမဖြစ်နိုင်ဖြစ်နိုင်လားဖြစ်နိုင်ပါဘူးတစ်ချက်ကိန္ဒေတော်ဗလာတော်ဟောဒီကိန္ဒေတော်ဟောဒီဝဏတော်ဥဒ္ဓရပရိသတ်ပေါင်းသူတော်ကောင်းများလူပြည်ဌာနလူလောကမှာကြီးလိုက်ရယ်ရုပ်စင်းအင်္ဂါဒီချောမောလှပတင့်တယ်တဲ့လူတွေလည်းပဲမရှိဘူးလား ယုတ်စင်းအင်္ဂါမလှပမတင်းတယ်တဲ့ပုံကိုယ်တွေလည်းပဲမရှိဘူးလားဥဒ္ဓလိုပရိသတ်မြတ်ယုတ်ကတော့မလိုဘူးလို့တော့ပြောကြတယ်နော်ဒါမဲ့လည်းဥပတိတံပတ္တိဆိုတာလိုအပ်လားမလိုအပ်ဘူးလားလိုအပ်တယ်ဥဒ္ဓလိုပရိသတ်ပေါင်းသူတော်ကောင်းများလိုအပ်တယ်ဥပတိတံပတ္တိဒီလည်းပဲကုသိုလ်ကောင်းမှုရဲ့ပြယုတ်တစ်ခုဖြစ်ပါတယ်အကျိုးဆက်တစ်ခုဖြစ်ပါတယ်ဥပတိတံပတ္တိကကုသိုလ်ရဲ့အကျိုး
di tu mi ate mata long la. Jauh seni ngaji pisau de ten de. Kudo kamu di ane de bobo di jado. Jauh seni ngaji mabisau maten de. Tulai milai dan ne tu ko adi ma mabiu jemu alimya mabiu jemu. Zono berita ni jauh di lepas maku aja la. Tapi lu leh de tu di jini la no. Nada nada mili di nai la. Kalau berbeza nada nada mima apsi mabi nai. Kendero belado hodi, kendero hodi wana do, kendero segudo hodi. Una dan nada mido do lubi dan luloka ma, nabi dan luloka ma. Mesi lade bogo, mesi amia, kau de bogo, makau de bogo lo kue piani di. Uzono berita mian nabi majado. Nada nada mido ya melon dia tiang ni tiang matu lubi ya lubi ya melon dia kau tiang ni tiang tu lah. Ati juga melon ni wah ni dah apa teman melon lo ati juga melon ni si si ni udah no beritam ya matu jahbu no. Igon kau kuah ni dah udah no beritam ya tiro melon Allah surah lewe mesiu lah. Si de nada kan ammi Allah surah lewe mesiu lah. Lubi kau tu udah no beritam ya tiang ni tiang tu ammi makuau. Jalur lada melada do kuari, amir do kuala. Tulen we pinasai go kangau minang do kulen pinasai go kangau. Tapi pingas go jado, petuma tetek go amir do no. Titi jaja pionai bamla, ma pionai do bu. Luga do amir tay ma kuabu, jalur Allah pajen do kuaja. Nabi dana naloga majado, jalur Allah pajen lewe kuari, amir jen lewe kuar. Udah lo berita ni, terjujur nada nada media kan, terusana, bahannya kuat dah, outer dine di, nayan di, tan di, bahannya kuat dah, cuma pahui dalam ni ni, terjujur jadu seusana, terjujur jadu usana daya, terjujur nada nada media jadu sejauhlah ananda sendi dah am ni ni, tiang ni dia am ni tu lah, tapi lo juga di laut ni ada le, tapi lo juga di laut ini ni ada le, tiada le, media. Nada nada mili pi naik lah.
ม่พี่นะเกณฑ์เดโดบาลาโดหอดีเกณฑ์เดโดหอดีวนาโดเกณฑ์เดโดเสกุโดหอดีเกณฑ์เดโดหอดีทุกขาโดนับไปเมฆมีเปลี่ยนเลยตุตุมานัตตะเปมานัตตะนัตตะมีดิมีหนีจาลุปิธานะลุโลกะมาลุดิณปิธานะณโลกะมานัตตะนัตตะมีดิอุสโลปริตะบางตุรก้องเมชั้นตาปုံกวาชาจาดิบากวาเลยตะจุกะลွယ်ลွယ်กุกุตะตะตะตาชาพวยปี้ดอชัญญะตะตาเนยาดิတချို့ကပင်ပင်ပန်းပန်းရှာဖွေပြီးတော့ချမ်းချမ်းသာသာနေရတယ်တချို့ကဘလောက်ပင်ပင်ပန်းပန်းလောက်ကင်ပြီးတော့နေရပါစေချမ်းချမ်းသာသာကိုမနေရဘူးဒီလိုกว่าနေတယ်เนาะလို့ဆိုဘာဖြစ်လို့တချို့ကသက်သက်သာသာလေးနဲ့လောက်ကင်စားတော့ရပြီးတော့ချမ်းသာတယ်လေတချို့ကပင်ပင်ပန်းပန်းလောက်ကင်ရပြီးတော့ချမ်းသာတယ်လေချို့ကလောက်ပင်ပင်ပန်းပန်းလောက်ကင်ရတော့မှဘာမှချမ်းသာဒုက္ခတွေမရကြဘူးဘာဖြစ်လို့လူတွေချမ်းသာဒုက္ခတွေမရကြတာလဲတဲ့ချမ်းသာတွေဘာဖြစ်လို့တယောက်နဲ့တယောက်ကြွားနေကြတာလဲနံပါတ်၄မိကွန်းမမေ့ဘူးလားမေ့တယ်ဦးဇင်းတို့ပြိတ္တမြတ်ဒီမိကွန်းကြီးကနတ်သားတဦးချင်းတဦးချင်းမေ့နေတာနော်တယောက်တည်းကနေစုမေ့တာမဟုတ်ဘူးသူကလည်းပဲသူမြင်တာကိုသူ့အဲဘက်ကနေကြည့်ပြီးတော့မေ့တာနောက်တစ်ယောက်ကလည်းသူမြင်တာကိုသူ့ဘက်ကနေကြည့်ပြီးတော့မေ့တာဘယ်နှယောက်ရှိသွားပြီလေအောင်ရှိပါဘူးဒီတော့ဥဒ္ဓရပြိတ္တဘောင်သူတော်ကောင်းများနတ်သားတယောက်ကဒါကိုသိချနားတောင်နေတာနားတောင်နေတော့တယောက်ကဘယ်လိုပုဂ္ဂိုလ်တွေကကိုအညာအားကောင်းကြသလဲနောက်တယောက်မိတ္တကဘယ်လိုပုဂ္ဂိုလ်တွေကအစိရူပကာယလှပတင့်တယ်ကြသလဲနောက်တယောက်မိတယ်ဘယ်လိုပုဂ္ဂိုလ်တွေကမျက်လုံးလှအမြင်အားကောင်းကြသလဲနောက်တစ်ခါနံပါတ်၄ဘယ်လိုပုဂ္ဂိုလ်တွေကချမ်းသာဒုက္ခပြည့်စုံကြသလဲလေဦးမေးနေတာမတွေ့ရဘူးလားဂိန္ဒေတော်ဗလာတော်ဟောတိဂိန္ဒေတော်ဟောတိဝဏ္ဏတော်ဂိန္ဒေတော်သက္ကုတော်ဟောတိဂိန္ဒေတော်ဟောတိဒုက္ခတော်ကောဇာတ္တပတတော်ဟောတိဓမ္မေအခာဟိပုစိတော်နောက်နတ်သားတယောက်ကဥသလောပြိတ္တမြတ်သူလဲတော်တယ်ပြောရမယ်ပထမမေးတဲ့နတ်သားကတစ်မျိုးဒုတိယမေးတာကတစ်မျိုးတတိယမေးတာကတစ်မျိုးသတုတ္တမေးတာကတစ်မျိုးသူကဘာသိကျင်လဲဆိုဘယ်လိုကုသိုလ်မျိုးတွေရှိတဲ့ပုံကိုယ်တွေอ่ะအဲ့ဒီအာလုံးပြည့်စုံကြသလဲတဲ့ဥစ္စာလို့ပြိတ္တမြတ်ကိုအညာအပြည့်စုံခြင်းဆိုတဲ့အကျိုးနောက်တစ်ခါအစင်းရူပกายလှပတင့်တယ်ခြင်းဆိုတဲ့အကျိုးနောက်တစ်ခါမျက်လုံးလှခြင်းအမြင်အားကောင်းခြင်းဆိုတဲ့အကျိုးနောက်တစ်ခါချမ်းသာကြည်ခြင်းဆိုတဲ့အကျိုးအဲ့ဒီအကျိုးအလုံးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်မျိုးလဲတန်ត្រာမှာဘယ်လိုကုသိုလ်တွေပြုခဲ့ရင်အဲ့ဒီအကျိုးအလုံးပြည့်စုံစေသလဲတဲ့တခုချင်းတော့မှဘယ်သူမှမဖြေနိုင်တာစုပြီးတော့မေးလိုက်တော့ဖြေနိုင်ပါမလားဇာမင်းလည်းမဖြေနိုင်ဘူးသတုလောကပါဠိနဲ့တည်းလည်းမဖြေနိုင်ဘူးဒါတောင်းရိတ်သာသူတမနတ်တပင်မှာဓမ္မဗိရတနဲ့တည်းစုပြီးတော့မဆွေးနွေးနေဘူးလားဓမ္မတာကိစ္စဆွေးနွေးနေတယ်အဲ့လိုပဲဥစဉ်တော့လူပြည်ဌာနလူလောကမှာလည်းပဲလူလည်းပဲနှစ်မျိုးမရှိဘူးလားကာမဗိရတလူရဲ့ဓမ္မဗိရတလူတွေရဲ့ကာမဗိရတလူကြတော့ဥစဉ်တော့ပြိတ္တများဘာနဲ့ပြောလဲအာယုံ၅ပါးနဲ့ပြောတယ်တန်းနဲ့ပြောတယ်သမီးနဲ့ပြောတယ်ဇနီးနဲ့ပြောတယ်တီဗီလေးကြည့်ပြီးတော့ပြောတယ်အတန်လေးသချင်းလေးနားထောင်ပြီးတော့ပြောတယ်ကောင်းကောင်းမွန်မွန်လေးစားတော့ပြီးတော့ပျော်နေတဲ့ဥစ္စာတော်ပြိတ္တများဒါနဲ့အချိန်ကုန်နေတဲ့လူမရှိဘူးလားအဲ့ဒါကာမဗိရတဗာဗိရတလေအာယုငါးပါးနဲ့ပျော်တဲ့လူနော်တချို့ကြတော့ဓမ္မဗိရတကုသိုလ်နဲ့ပျော်တယ်ဘာနဲ့ပျော်လဲကဲဥစ္စာတော်ပြိတ္တဘောင်သူတော်ကောင်းများအော်လောကလူရဲ့လို့ဖြစ်လာတဲ့အတွက်အော်လူတွေသုံးဆောင်ခံစားမဲ့သုံးဆောင်ခံနေဆိုတာတို့အထိုင်းလျောက်တော့သုံးဆောင်ရမှာပဲဒါမဲ့လည်းပဲအဲ့ဒီအာယုန်တွေနဲ့ပဲတို့ပြောလို့မဖြစ်ဘူးတန်ត្រာကြီးသည်အလွတ်တရာရှိလျားတည်းအနမတကောယံဘိကဝေတန်တရောပုပ္ပကောတိနပညာယတိပစ္စည်းမကောတိနပညာယတိယံတို့မြတ်ဥစေတန်တို့တတ္တဝတိလေကဲရတဲ့တန်ត្រာသည်အလွတ်တရာရှိလျားတည်းဥစ္စာတော်ပြိတ္တမြတ်ကုန်လွန်ခဲ့တဲ့အစလည်းပဲမမြင်ဘူး
ตั้วยามะอสงเลยเวไม่เทวุเตအစမတဲ့အဆုံးမမြင်တန်တရာတခွင်မှာမကြင့်လေနေရဘူးလားမကြင့်ပါဘူးလို့ဆိုအယုံ၅ပါးနဲ့ပျော်နေလို့လုံလောက်ပါမလားမလောက်ပါဘူးဩတို့မြတ်ကုသိုလ်ကောင်းမှုတွေလုပ်ဖို့လိုတယ်လို့အတိတရားရှိတဲ့သူတော်ကောင်းတွေကြားတော့ကုသိုလ်နဲ့ပျော်တယ်ဘာနဲ့ပျော်လဲကုသိုလ်နဲ့ပျော်ပါဘူးလောကလောက်လည်းပဲလောရမှာပဲနော်နာရဝိတ္တိစီတီတထေကုံတဲ့စေတော်အကြောင်းကြီးဆောက်ပြီးတဲ့အခါကျတော့ဟဲ့တကားတော့တင်ကျောင်းတကားဖြစ်သွားပြီဒီနေ့ကစပြီးဘာစည်းပွားမှမလုံနေတော့ငါရဲ့အကြောင်းမှာပဲနေကုသိုလ်ပဲလုပ်တော့လို့ဘုရားမပြောဘူးနော်ဥစ္စာတော်ပြလိုက်တတ်မြတ်အနာတဘေတတိကြီးသည် तू လုံးဝမဲ့ကုံရောင်းကုံဝဲကိစ္စတွေလည်းပဲမလုပ်ဘူးလားလုံးတင်လုံးတိုက်တဲ့ကုသိုလ်ကောင်းမှုတွေကိုလည်းပဲမလုပ်ဘူးလားတပည့်တို့တကားတော်မားတွေလည်းပဲဒါအတူယူရမှာနော်နာတဘေတတိကြီးအတူယူပေးတော့လောကလောကမဲ့စီးပွားလုပ်ငန်းတွေကိုလည်းလောကမှာပဲတန်ត្រာတိအလွတ်တရာရှိလျားတဲ့အတွက်ကြောင့်အဲ့ဒီတန်ត្រာအတွက်ရိတ်ခံနေတူတဲ့ကုသိုလ်တွေလည်းပဲမလုပ်ရဘူးလားဒီနေ့အဲ့ဒီလိုအတိတရာရှိတဲ့အတွက်ဒီကုသိုလ်တွေကိုဒီနေ့လုပ်ခွင့်ရတာနော်အေးဥစ္စာတော်ပြိတ္တဘောင်သူတော်ကောင်းမြတ်ဒီတော့လူပြည်မှာလည်းပဲအဲ့ဒီနတ်နတ်သမီးတို့လိုပဲအာယုံ၅ပါးနဲ့ပျော်တဲ့လူမျိုးလည်းပဲရှိတဲ့ကုသိုလ်ကောင်းမှုတွေနဲ့ပျော်တဲ့လူမျိုးလည်းရှိတဲ့ဒီတော့ဘုရားရှင်ကိုယ်တော်မြတ်ကဒီနေရာမှာဆုံးဖြတ်ချက်ကိုအထာကရာတစ်ခုမှပြောပြရတယ်။အာယုံ၅ပါးနဲ့ပျော်တဲ့လူဆိုတာဒီကုသိုလ်နေတဲ့လူတဲ့။အာယုံ၅ပါးနဲ့ပျော်တဲ့လူဆိုတာဘာနေတဲ့လူ?ကုသိုလ်နေတဲ့လူပါဗျာ။တန်းနဲ့ပြောမယ်၊သမီးနဲ့ပြောမယ်၊ဇနီးနဲ့ပြောမယ်၊စီးပွားနဲ့ပြောမယ်။ရည်ရည်ရွယ်ရည်တွေတည်တဲ့အထိလုပ်ပြီးတော့အဲ့ဒါလေးနဲ့ကျင့်တတ်တဲ့လူဒီကုသိုလ်နေတဲ့လူနော်။သူတို့ပြိတ္တမြတ်ဘုန်းကြီးတို့ငိုတော့ကတော့အဲ့ဒီစကားကိုသိပ်ပြီးတော့နားမလည်မိဘူးဒီထင်္ကရာတိကတည်းတွေ့တော့မှနားလည်တယ်အော်လူတယောက်ဖြစ်ပြီးတော့ဘဝတစ်ခုလုံးဦးဇလို့ပြိတ္တမြတ်သားနဲ့ပြောသမီးနဲ့ပြောဇနီးနဲ့ပြောရက်နဲ့ပြောရွာနဲ့ပြောနိုင်ငံရေးတည်နဲ့ပြောဦးဇလို့ပြိတ္တမြတ်အော်ဒီနေ့အလွတ်တရားတွေ့ဖို့ခဲရင်တဲ့သာသနာကြီးနဲ့တို့တွေ့ရပြီဒီလိုသာသနာနဲ့တွေ့တဲ့အချိန်ကာလမှာဒီသာသနာတွင်းမှာဌာနဆိုတဲ့ကုသိုလ်တွေထွက်ထိတ်လုံနိုင်တဲ့သီလဆိုတဲ့ကုသိုလ်တွေအထွတ်ထိပ်လုံနိုင်တယ်တမထဆိုတဲ့ကုသိုလ်ဝိပဿနာဆိုတဲ့ကုသိုလ်တွေအထွတ်ထိပ်လုံနိုင်တယ်အထွတ်မြတ်နိဗ္ဗာန်တန်အောင်ရနိုင်တဲ့ကုသိုလ်တွေလုံခွင့်ရတဲ့ဒီသာသနာနဲ့စုံနေတဲ့အချိန်ကာလမှာငါတို့ဒီကုသိုလ်တွေလုံခွင့်မရရင်တော့ရှုံးပြီလို့ဒီလိုနားလည်ပေးတော့ဒီကုသိုလ်တွေကိုငါတို့မရရအောင်လုပ်မယ်လူဖြစ်ကြိုးနတ်အောင်လုပ်မယ်ဆိုပေးတော့ဒီနေ့တာဂိတအဖွဲ့25ချိန်မြောက်ကုသိုလ်တူတွေကိုပြုသည့်အနေအားဖြင့်ကုသိုလ်မှတ်တိုင်တူသည့်နေအားဖြင့်ဥစ္စလောပြိတ္တမြတ်ဒီနေ့ကုသိုလ်တွေနဲ့မပျော်နေကြဘူးလားတာယေသမီးကြီးဘွားရိုက်ရွာရေးလောင်းနဲ့ပဲကျင့်တတ်လားမကျင့်တတ်ပဲနဲ့ကုသိုလ်ရေးတွေမှာအတုံခွန်ဆိုင်မကျူပန်းနေဘူးလားပါပါခဲ့တယ်ကုသိုလ်ပါခဲ့တယ်ပါပါတယ်လူလေအာကြီးတဲ့ကုသိုလ်တဲ့ဘာကုသိုလ်တယ်လေအာမေကုသိုလ်ပါဗျာဘုရားတော်ပြိတ္တဘောင်သူတော်ကောင်းများလောကမှာအေးဘယင်းဒီပါတိဖြစ်တယ်ဆိုတော့လူတွေကအထင်ကြီးတယ်ဩကုသိုလ်တဲကြီးတာပဲတကယ်တော့မဟုတ်ဘူးသူတို့ပြိတ္တများသူကကုသိုလ်နေတယ်အာကုသိုလ်အာကြီးလို့ဖြစ်တာဘုရားတော်ပြိတ္တဘောင်သူတော်ကောင်းများဘုရားတော်ဘုရားရှင်ကိုတော်မြတ်ဒီပါရမီစဖြည့်တဲ့ဘဝပေါ့ဓာတိပန်တဲ့ဘဝဒီပင်ကရာဘုရားရှင်ကိုတော်မြတ်ရဲ့ခြေတော်ရင်းပါနော်သူမိတာရှင်သေးဘွားနဲ့ဗျာဒိတ်မပန်ခဲ့ဘူးလားအတိတ်ဘွားဘွားသန္တရာကပြုတ်ခဲ့တဲ့ကုသိုလ်တွေအလွန်တရာအမကောင်ဘူးလားအလွန်တရာချမ်းသာတဲ့တတိဖြစ်တယ်နော်အလွန်တရာချမ်းသာကြွယ်ဝတဲ့တတိဖြစ်ပြီးတော့ဥစ္စလိုပြိဿများအဲ့ဒီစီးစိမ်ချမ်းသာဒီနဲ့ပျော်နေလားရှိသမျှအကုန်လုံးဘာလုပ်ပလိုက်အကုန်စွန့်လိုက်တယ်အကုန်လုံးလှူပစ်လိုက်တယ်လှူပစ်တော့ဘာနဲ့ပျော်သွားကုသိုလ်တရားဒီနဲ့တော်တယ်မှာကုသိုလ်လုပ်နေတဲ့ဘဝတစ်ခုလုံးပျော်ခဲ့တာနော်ဒီလိုဆိုဥစ္စလိုပြိတ္တများအဲ့ဒီလိုပုံကိုသည်ကုသိုလ်အားကြီးတဲ့ပုံကိုတဲ့ဒီတော့ကုသိုလ်အထိုင်လျောက်ရှိတဲ့အတွက်လူဖြစ်ကြတယ်ဒါမဲ့လေကုသိုလ်အားနေတဲ့ပုံကိုသည်ကုသိုလ်အသစ်တွေထပ်ပြီးတော့ပြုတ်ခွင့်မရတော့ကုသိုလ်အားကောင်းတဲ့ပုံကိုကြတော့ကုသိုလ်အသစ်တွေထပ်ပြီးတော့ပြုတ်ခွင့်ဥစ္စလိုပြိတ္တများကုသိုလ်အသစ်ပြုတ်ခွင့်ရတဲ့ပုံကိုအတွက်
ဘဝတည်တဆင့်တဆင့်မြင့်ဖို့ပဲရှိတယ်နော်တန်ត្រာနေနဲ့ကြည့်ရင်လူချမ်းသာနတ်ချမ်းသာဓမ္မချမ်းသာအဲ့ဒီကနေမှတဆင့်မအိုရမနာရမသိရနိဗ္ဗာန်ချမ်းသာဒီလိုသွားမှာနော်ဦးဇနောပြိတ္တဘာသူတော်ကောင်းများကုသိုလ်ရဲ့ပို့ရာဌာနသည်လူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့သုံးတန်သောချမ်းသာဖြစ်ပါလေဦးဇနောပြိတ္တများအာယုံ၅ပါးရဲ့ပို့ရာဌာနသည်အပယ်လေးပုံအာယုံ၅ပါးရဲ့ပို့ရာဌာနသည်အာချစ်တဲ့ကင်းတဲ့ဥစ္စလိုပြိဿမြန်တို့ခြင်းတဲ့မေမောတဲ့တန်တာတဲ့လောဘနဲ့တည်ပြိတ္တာမသိကြဘူးလားဘု து မကျင်납ဘူးဘယ်ဝမကျင်납ဘူးဘု து မကောင်းဘူးဘယ်ဝမကောင်းဘူးဥစ္စလိုပြိဿမြန်သူများအပြစ်တွေပြောဒေါသတွေနဲ့တည်ငရဲကောင်းလားဘာမှမသိတဲ့မောဟနဲ့တည်ကိလေသာအယုကာမဂုဏ်တွေနဲ့တည်ရင်ပယ်လေးဘုံကလွတ်နိုင်ပါမလားမလွတ်ပါဘူးကုသိုလ်အာယုန်တွေနဲ့ဥစ္စလိုပြိတ္တမြတ်ဘယ်ချိန်ပဲနေကုန်ချုပ်ရချုပ်ရလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတဲ့ဒါကြောင့်ဥစ္စလိုပြိတ္တမြတ်ဘုလိုเจ้าမှာသတင်းသုံးတော်မူခဲ့တဲ့ဓမ္မဥဒ္ဒါဆရာတော်ဘုရားကြီးရဲ့ဆရာနတ်ဝတိုက်တဲ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးသက်တော်93နှစ်မှာပြန်တော်မူခဲ့တဲ့ဆရာတော်ဘုရားကြီးကမိတ်ချာဧကုသိုလ်နဲ့ပျော်တဲ့လူတို့တွေလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာပဲတဲ့အာယုံ၅ပါးနဲ့ပျော်တဲ့လူတွေအတွက်ကတော့အပယ်၄ပုံပဲဒီတော့အသက်ကြီးလေကုသိုလ်နဲ့ပျော်လေအသက်ကြီးလေကုသိုလ်နဲ့ပျော်လေအဲ့ဒီလူဟာလောကမှာကံအကောင်းဆုံးတဲ့အသက်ကြီးလေကုသိုလ်လုပ်ခွင့်ရလေဆိုရင်အဲ့ဒီလူဒီဘာအကောင်းဆုံးအဲ့ကြီးလေမိထင်ရလေအသက်ကြီးလေအိမ်ဆောင်ရလေအသက်ကြီးလေတားလို့သမီးလို့တွေလှုပ်ပြီးနေရလေဆိုရင်တော့ရက်လို့ရွာရုပ်တွေတင်တဲ့အချိန်ကုန်နေတယ်ဆိုရင်တော့အဲ့ပုဂ္ဂိုလ်ဒီကံကောင်းတဲ့လူလားကံဆိုးတဲ့လူလားဘုန်းတော်ဒီစကားလေးတော့သိချာမှတ်စေခြင်းတယ်နော်အသက်ကြီးလေကုသိုလ်ကောင်းမှုတွေလှုပ်ခွင့်ရလေအသက်ကြီးလေကုသိုလ်ကောင်းမှုတွေလှုပ်ခွင့်ရလေဆိုရင်အဲ့ဒီလူသည်ကံကောင်းတဲ့လူသက်ကြီးလေကုသိုလ်လုပ်ခွင့်မရဘူးတားထိန်လိုက်မိထိန်လိုက်တမိထိန်လိုက်အိမ်ဆောင်ပေးလိုက်ရက်လုပ်တည်နေအချိန်ကုန်လိုက်ရွာလုပ်တည်နေတေကန်ဒီလေအဲ့ဒီလုပ်တည်နေအချိန်ကုန်လေဆိုရင်တော့အဲ့ဒီလူဒီဘာကြီးတာလဲဘာကုသိုလ်ကြီးတာကဲမကောင်းတာနော်လူစုံစုံတို့ပြိတ္တများအသက်ကြီးလေကုသိုလ်လုပ်ခွင့်ရတဲ့လူဒီကံကောင်းတဲ့လူအသက်ကြီးလေကုသိုလ်လုပ်ခွင့်မရတဲ့လူဒီဒီစကားတော့တသက်လုံးဖွားမယ်စကားနော်ဒီနေ့သူတော်ကောင်းတွေအသက်ကြီးလေဘာတွေလှုပ်ခွင့်ရလဲ25နှစ်တောင်ရှိပြီနော်ကုသိုလ်လှုပ်ခွင့်မရနေဘူးလားကံဆိုးတဲ့လူတွေလားကံကောင်းတဲ့လူတွေလားအေးကံကောင်းတဲ့လူတွေဘုန်းရှိတဲ့လူတွေလို့ဘုရားပြောပြီးသားနော်အေးဒါကြောင့်ဥစ္စလိုပြိဿပေါင်းသူတော်ကောင်းများကုသိုလ်နဲ့ပျော်တဲ့လူတဲ့အဲ့ဒီပုံကိုယ်တွေကဘယ်နေရာမှာလှူစရာရှိလဲဘယ်နေရာမှာတရားပွဲရှိလဲဘယ်နေရာမှာဝေယဝဲစာကုသိုလ်တွေလောရမလဲဘယ်နေရာမှာတို့သူတော်ကောင်းတရားတွေနာရမလဲဘယ်နေရာမှာတို့သူတော်ကောင်းတရားတွေအားထုတ်ရမလဲဒါပဲရှာနေတာနော်ဥစ္စလိုပြိဿမြတ်ကုသိုလ်လုပ်ဖို့မရှာနေဘူးလားဒီပြိဿအလုံးကကုသိုလ်လုပ်ဖို့ရှာတဲ့လူတွေကြီးပဲနော်ဒီเจ้าမှာចောင်းဆောင်ပဲဆိုတာကတော့ဒါကောင်းဆောင်တွေဖြစ်ကြတဲ့ဓာယုတင်သိန်းတို့နဲ့နာကဖွဲတွေပဲသိကြဒီပြိဿအလုံးမသိဖြစ်လိုက်ဘူးနော်ဒါမဲ့ဥစ္စလိုပြိဿပေါင်းသူတော်ကောင်းများကုသိုလ်ကောင်းမှုတွေဝါဒနာပါတဲ့သူတော်ကောင်းတွေဖြစ်တဲ့အခါကျတော့ဒီကတိပေးတော့နှုတ်ဆော်လိုက်တာနဲ့သူ့အလိုလိုဥစ္စလိုပြိဿများဘယ်နေရာကုသိုလ်ပြုခွင့်ရမလဲဘယ်နေရာတူခွင့်တန်းခွင့်ရမလဲလို့နားစွန့်နေကြတဲ့သူတော်ကောင်းတွေဖြစ်တော့ဥစ္စလိုပြိဿများအတန်ကြားတယ်နဲ့တပြိုင်နက်တည်းတချို့ရောက်တော်မရောက်ဘူးလူဖြစ်နေကြတယ်နော်ဒါလို့ဆိုဥစ္စလိုပြိဿများကုသိုလ်ဘယ်နေရာပြုတ်ခွင့်ရမလဲလို့ရှာနေကြတယ်ကံကောင်းတဲ့ပုဂ္ဂိုလ်တွေကုသိုလ်အားကြီးတဲ့ပုဂ္ဂိုလ်တွေဘယ်နေရာသီလစောင့်တည်ခွင့်ရမလဲဘယ်နေရာဝေယဝစ္စလုပ်ခွင့်ရမလဲဘယ်နေရာသူတော်ကောင်းတရားတွေနာခွင့်အထုတ်ခွင့်ရမလဲလို့ဥစ္စလိုပြိဿများဒီလိုစောင့်မျှော်နေတဲ့ပုဂ္ဂိုလ်တွေဟာတရားနဲ့ပျော်သူတဲ့ကုသိုလ်နဲ့ပျော်တဲ့လူလို့ဒီလိုဘုရားပြောခဲ့တယ်နော်ကဲဒီနေ့ဓမ္မဥဒ္ဒါမှာကုသိုလ်နဲ့ပျော်တဲ့လူတွေမစုံမိဘူးလားစုံပါပါဘုရား
ဦးဇုံတို့ပြိတ္တများမိတ္တတမဂမတဲ့မိတ်ကောင်းဆွေကောင်းတို့ရဲ့တွေ့ဆုံပွဲဖြစ်ပါလေဒီလာကြတဲ့လူအလုံးဟာလေလူမယ်ဆိုတဲ့စိတ်တရဏဂုံတီလာတွေစောင့်တည်မယ်ဆိုတဲ့စိတ်ဝေယဝိဇ္ဇာကုသိုလ်တွေဆောင်ရွက်မယ်ဆိုတဲ့စိတ်သူတို့ကောင်းတရားတွေကိုနာယူမှတ်သားမယ်ဆိုတဲ့စိတ်ဒီစိတ်တွေနဲ့ကြည့်ပဲလာတာเนาะမိတ္တာတမဂမမိတ်ကောင်းဆွေကောင်းတို့ရဲ့ကောင်းသောတွေ့ဆုံပွဲကြီးဖြစ်ပါလေအဲ့ဒီဟာဒီကုသိုလ်လုပ်တဲ့နေရာမှာပဲဖြစ်တယ်เนาะပွဲကြီးတဲ့နေရာအဲ့ဒီလိုဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဒီပြည်နေရာသွားနေရာအဲ့လိုဖြစ်နိုင်ပါမလားအေးဒါကြောင့်မလို့ဒီနေ့ငါတို့ရဲ့တာကိတ္တတမမိတ်ဆွေတို့ရဲ့25ကျင်းမြောက်မိတ္တာတမဂမမိတ်ကောင်းဆွေကောင်းတို့ရဲ့တွေ့ဆုံပွဲကြီးမှာအေးကုသိုလ်နဲ့ပျော်တဲ့လူတွေစုပြီးတော့ကုသိုလ်ပြုခွင့်ရတယ်လို့ဝမ်းသာရမယ်နော်ဒီတော့နတ်သားနတ်သမီးတွေဥစ္စာတို့ပြိဿမြတ်နတ်ပြည်မှာမေးတဲ့မေးခွန်းတွေဖြည့်နိုင်လားနတ်သားနတ်သမီးတွေမဖြည့်နိုင်ဘူးနော်ဒီတော့သကြားမင်းကကြားတယ်ဒီအမေးခွန်းရဲ့အဖြေဟာတို့လူပမွားဓမ္မအာနေတဲ့နတ်သားနတ်သမီးတို့ရဲ့အရာမဟုတ်ဘူးတဲ့ဓမ္မပိုင်ရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုတော်မြတ်လောကပွင့်နေပြီဓာတိဘုရားရဲ့အရာသာဖြစ်တယ်ဘုရားထံတို့မေးကြဆိုဆိုပေးတော့သကြာမင်းကြီးဥဆောင်တဲ့နတ်သားနတ်သမီးတွေဥသလိုပြိတ္တများလူပြည်စိတ်ညွတ်ပေးတော့တန်ဇေရဝံကျောင်းတော်မရောက်လာဘူးလားအေးဒါကြောင့်မလို့ဇေရဝံကျောင်းတော်ကိုမေးကျင်မြန်းကျင်လို့လက်ပြည်မှာဘလို့မှဖြေလို့မရတဲ့မေအဖြစ်မရတဲ့ပြဿနာတွေမေ့ကျင်လို့လူပြည်လာကြတယ်။ဘုရားရဲ့အကြောင်းတော်ရောက်တဲ့အခါကျတော့ညတကောင်းကျော်ချိန်ကာလအခုလိုလျှက်စစ်မိတယ်မရှိဘူး။ဥသောတော်ပရိသတ်များနတ်ပြမာတို့ရဲ့တကောအဋ္ဌိပအယောင်ဝါကိုယောင်ကိုဝါဝတ်စင်ထားတဲ့ဝတ်စားတန်စားပလအယောင်ဝါတို့ပြည့်ဇေရဝံကျောင်းကြီးတစ်ခုလုံးကိုညတကောင်းကျော်မှာထွန်းလင်းစေပြီးတော့ဘုရားရှိရာချင်းကဘုရားရှိဖို့အပြစ်လွတ်တဲ့ရက်ဒီမှာထိုင်းပြီးတော့ဘုရားနဲ့ဝမ်းမြောက်ဝမ်းသာကြောင်းစကားတွေပြောတယ်။နတ်သားနတ်သမီးတွေဘုရားနဲ့တွေ့ရင်ဝမ်းမြောက်ဝမ်းသာကြောင်းစကားတွေမပြောဘူးလား။အဲဒီလိုဝမ်းမြောက်ဝမ်းသာကြောင်းစကားတွေပြောပြီးတော့ဥစ္စာတို့ပြိတ္တာပေါင်းသူတော်ကောင်းမြတ်အဲ့ဒီတော့မှသူတို့သိကျင်တဲ့မိခွန်းတွေကိုမေးတယ်။တပည့်တို့ပြိတ္တာတွေအလုံးတူယူရမယ်နော်။တယောက်နဲ့တယောက်တွေ့တဲ့ချိန်ကာလမှာဥစ္စာတို့ပြိတ္တာပေါင်းသူတော်ကောင်းမြတ်ကိုပြောကျင်တဲ့ဇကားကိုအရင်မပြောရအောင်ဝမ်းမြောက်ဝမ်းသာကြောင်းဇကားကြီးပြောရတယ်နော်ဥစ္စာပရိသတ်များကိုကကိစ္စတစ်ခုနဲ့သွားတယ်ကိုကိစ္စကိုတန်းပြောလိုက်မယ်ဆိုရင်သူ့မှာဗျာပြဿနာတွေရှိနေလဲသူ့ရဲ့စိတ်တွေချမ်းသာရဲ့လားသူ့ရဲ့စိတ်တွေအဲတည်ငြိမ်မှုတွေရှိနေရဲ့လားစိတ်ဆင်းရဲတွေများသူ့စိတ်တွေဝင်နေလားဒါတွေမသိပဲနဲ့ရောင်းရောင်းချင်းကိုပြောကျင်တာကိုလိုကျင်တာတွေပဲပြောလိုက်ရင်ရဖို့လည်းပဲမလွယ်ဘူးတစ်ဖက်သားမှာလည်းပဲစိတ်ဒုက္ခတွေမရောက်နိုင်ဘူးလားဒါကြောင့်ဥစ္စာတို့ပြိတ္တများဗုဒ္ဓဘာသာတွေဆိုတာရှစ်သူတော်ကောင်းတို့အတုမယူပါဘူးလားတယောက်နဲ့တယောက်တွေ့ရင်ဝမ်းမြောက်ဝမ်းသာကြောင်းစကားပြောသူ့ရဲ့စိတ်ကြောင်းလေးကိုနားလည်အောင်လုပ်ကဲဥစ္စာတို့ပြိတ္တများသူ့မှာစိတ်အေးအေးချမ်းချမ်းရှိနေတဲ့ဘာမှပူလောင်တယ်မရှိဘူးဆိုတော့မှကိုပြောကျင်တဲ့စကားကိုလူကျင်တဲ့အမေးတွေမေးရမယ်ပြောရမယ်ဆိုရမယ်ဒီလိုရှိရမယ်နော်ဒါဥစ္စာတို့ပြိတ္တများပုံနာတွေလည်းဒီတိုင်းပဲပညာရှိတွေလည်းဘုရားလက်ထက်ကဒီတိုင်းပဲအခုနတ်ပြမတွေလည်းဒီတိုင်းပဲအဲ့လိုမင်းမြန်ပြီးတဲ့အခါကျတော့မှဥစ္စာတို့ပြိတ္တမြတ်တရားမင်းကဥစ္စာတို့လူစကားနဲ့နားလည်အောင်ပြောရင်ဟေးအချင်းကြီးကောင်းတယ်ဟေးမင်းမေးမဲ့ပုံကိုယ်တွေမေးကြဟေးလို့ဒီလိုပြောတဲ့ပုံပေါ့နော်ဒါလူလူနားလည်အောင်ပြောတာပါအေးဥစ္စာတို့ပြိတ္တမြတ်တရားမင်းကအချက်ပြတဲ့အတွက်ကြောင့်မို့လို့အေးခွင့်ပြုတဲ့အတွက်ကြောင့်မို့လို့အလုံးရဲ့ကိုယ်စားနတ်သားတယောက်ကအဲ့ဒီမှာဘုရားကိုရှောက်တယ်ကိန္တတော်ဗလာတော်ဟောတိကိန္တတော်ဟောတိဝဏတော်ကိန္တတော်သကုတော်ဟောတိကိန္တတော်ဟောတိဒုက္ခတော်ကောသတ္တပတတော်ဟောတိတံမေအခါယိပုစိတော်တပည့်မမေးတဲ့အတိုင်းမေကွန်၅မျိုးမမေးဘူးလားမေကွန်ကသိပြီသားနော်ဒီတော့ဘုရားရှင်ကိုတော်မြတ်ကဥသုလပရိသတ်မြတ်အဲ့ဒီမေကွန်ရဲ့အဖြစ်ကိုတမောဟုခြင်းပဲဖြစ်ခဲ့တဲ့အာနာတော်ဗလာတော်ဟောတိဝဏတော်ဟောတိဝဋ္ဌတော်ဒီပါတော်သကုတော်ဟောတိယန္တတော်ဟောတိဒုက္ခတော်သောသတ္တပတတော်ဟောတိယောတတတိဥပတယံအမတံတတော်သာတော်ဟောတိယောဓမ္မမနုသာတတိဘုရားရှင်ကိုယ်တော်မြတ်သည်နတ်သားနတ်သမီးတွေနှစ်ပေါင်းများစွာနတ်ပြည်မှာမပြည့်နိုင်တဲ့အဖြစ်ကို
တမောင်းခြင်းမဖြစ်ပေးခဲ့ဘူးလားအနာတော်ဗလာတော်ဟောဒီဘယ်လိုကုသိုလ်တွေရှိခဲ့တဲ့ပုဂ္ဂိုလ်တရားဘဝတန်ត្រမှာကိုအညာအနှစ်ပါးသောအင်အားနဲ့ပြည့်စုံပါတယ်ဆိုတော့ဘုရားရှင်ကိုတော်မြတ်ကအနာတော်ဗလာတော်ဟောဒီစားပွေတောက်ပွေလူတွေကိုလူတန်းခဲ့တဲ့ပုဂ္ဂိုလ်တရားဘဝတန်ត្រမှာကိုအညာနှစ်မျိုးသောအင်အားနဲ့ပြည့်စုံတယ်စားပွေတောက်ပွေအလူဘာလူတယ်လဲဥဇလောပရိသတ်ဘောင်သူတော်ကောင်းများအလူကံပုဂ္ဂိုလ်တို့အားစားပွေတောက်ပွေတွေကိုလူတန်းခဲ့မယ်ဆိုရင်တဲ့ထိုပုဂ္ဂိုလ်သည်ဖြစ်လျာဘဝတန်ត្រမှာကိုအားနဲ့လည်းပြည့်စုံတယ်ဉာဏ်အားနဲ့လည်းပြေဆုံးလေသူဆိုစားเสียတောက်เสียအလှပေါ့เนาะကဲဘုရားကိုဆွန့်ကပ်မယ်ကိုယ့်ရဲ့အိမ်မှာရှိတဲ့အမေဒီအဖေတွေကိုစားเสียတောက်เสียတွေဥစ္စာလို့ပြိတ္တမြတ်ပေးမယ်ကမ်းမယ်ကျွေးမယ်မွေးမယ်ကိုယ့်အိမ်ရှိမောက်ကြွားလာတဲ့တန်ခါတော်ရှင်သူမြတ်တွေကိုဥစ္စာလို့ပြိတ္တမြတ်ဆွန့်လေယူတမ်းမယ်အေးဥစ္စာလို့ပြိတ္တမြတ်မရှိစင်ရဲ့နောက်ပတ်ငတ်မုတ်ခေါင်းပိုင်းနေတဲ့ပုဂ္ဂိုလ်တွေကိုစားเสียတောက်เสียတွေကျွေးမယ်ဆိုရင်ဒါသည်အနာဒါနအဒါနာလေစားစရာတောက်စရာဥစ္စာတို့ပြိတ္တမြတ်စားစရာတောက်စရာဆိုတဲ့နေရာမှာယန္တန်ဃာဒီနဲ့ကြည့်ရင်မနှက်ပိုင်းဆိုရင်အာယုံတက်ကနေပြီးတော့၁၂နှစ်ကြီးသုံးကုန်ဘောဇင်ချုပ်ခြင်းရတာအပြပြဆက်ကတ်လို့မရဘူးလားနောက်တခါ၁၂နှစ်ကနေပြီးတော့နောက်နေ့အာယုံတက်ခါနီးချိန်တိဥစ္စာတို့ပြိတ္တမြတ်စတုမတုပြာရီဖြော်ရီလှူလို့မရဘူးလားဒီလိုဆိုဥဒ္ဓရောပြိတ္တဘောင်သူတော်ကောင်းများမနေ့ပိုင်းဆိုရင်တော့ကြွလာရင်ဆုံးနေဆက်ကလူကွင်းရတယ်နေ့လည်းပိုင်းကြွလာရင်စတုမှုတို့တို့ပြားရည်တို့ဖြောရည်တို့လူကွင်းမရဘူးလားဒီကိကဥဒ္ဓရောပြိတ္တများငေါ်ပြီမှလည်းပဲစီကျုအမြင့်ဆုံးနိုင်ငံတနိုင်ငံဖြစ်လာတယ်နော်အခုကံကတော့ဥဒ္ဓရောပြိတ္တများများပြီးဟာနံပါတ်အတော်နိုင်တယ်တရားကြော်လောက်မှရှိတယ်အခုဆိုဥဒ္ဓရောပြိတ္တများကဘာစီကျိုဖြစ်ဆုံးနိုင်ငံဒီထဲမှာ23ဝန်းကျင်လောက်ချိတ်နေဒီတော့စီကျိုမမြင်လာဘူးလားမြင်လာတော့ချွတ်ချွတ်ဆရာတော်သံဃာတော်ရှင်သူမြတ်တွေကချွတ်ချွတ်လူတွေကဥစ္စလိုပြိတ္တများမနဲ့မဟုတ်တဲ့အတွက်ဆွန့်လက်မကပ်ရဘူးနေလည်းမဟုတ်တဲ့အတွက်ဖြော်ရီကပ်မဲ့လုံပြန်တော့ဖြော်ရီလည်းမကပ်ရဘူးဒီတော့ဥစ္စလိုပြိတ္တများတပည့်တော်တို့စားပွဲလဲလူကွင်းမရဘူးတောက်ပွဲလဲလူကွင်းမရဘူးဒီလိုမဟုတ်ဘူးနော်ကဲဥစ္စလိုပြိတ္တပေါင်းသူတော်ကောင်းများသောရည်အလူတွေကိုလူတန်းမေဒါလည်းဥဒ္ဓရောပြိတ္တမြတ်အန္တဒါနာထဲမှာပါတယ်နော်ဒီလိုချုပ်ကအရှင်ဘုရားချုပ်ကဆရာတော်ကြီးကြွလာတဲ့ပင်ပင်ပပနဲ့ပင့်ရတဲ့ချောရည်ဒီအကုန်လှုပ်ထားတဲ့ဘာပြောရင်းမှမတော့ဘူးရည်ပဲတောက်သွားတယ်ဘုရားရည်လည်းဥဒ္ဓရောပြိတ္တမြတ်အန္တဒါနာပဲချောရည်လည်းအန္တဒါနာပဲစွန်းလည်းအန္တဒါနာပဲဘာလူခွင့်ရရဥဒ္ဓရောပြိတ္တမြတ်အဲ့ဒါဒီစားပွဲတောက်ပွဲလူပဲနော်စားပွဲတောက်ပွဲအလှကိုလူခဲ့မယ်ဆိုဥစ္စာတော်ပြိတ္တမြတ်တန်တရာမှာထုတ်ပုဂ္ဂိုလ်သည်ကိုအားနဲ့လည်းပြည့်စုံတယ်ညံအားနဲ့လည်းပဲပြည့်စုံတယ်ဒီတော့စားပွဲတောက်ပွဲတွေကိုလူမှုတန်းမှုအားနေခဲ့တဲ့ပုဂ္ဂိုလ်သည်ကိုအားချွတ်တဲ့ရင်ချွတ်တဲ့တယ်ညံအားချွတ်တဲ့ရင်ချွတ်တဲ့တယ်ကိုအားညံအားနှစ်မျိုးလုံးလည်းချွတ်တဲ့ချင်းချွတ်တဲ့တယ်တဲ့လို့ဆိုဥစ္စာတော်ပြိတ္တပေါင်းသူတော်ကောင်းများစားပွဲတောက်ပွဲအလှဆိုတာဒီတန်တရာအတွက်အလွန်တရာအရေးမကြီးဘူးလားဥစ္စာလို့ပြိတ္တမြတ်ကာယဗလလည်းပြည့်စုံမှဖြစ်တယ်နော်လေတိုက်လဲလူမတက်ဆိုရင်တွေ့ရတဲ့လူတိုင်းတနာစရာမကောင်းနေဘူးလားဥစ္စာလို့ပြိတ္တမြတ်သူများတနာတယ်ဆိုတာဘာဖြစ်လို့တနာတာဒုက္ခိတာဖြစ်လို့တနာတာဥစ္စာလို့ပြိတ္တမြတ်ချီးကျူးနေတဲ့လူတွေ့ရင်မတနာဘူးလားညစီကန်းနေတဲ့လူတွေ့ရင်မတနာဘူးလားဘာဖြစ်လို့တနာတခုခုချွေရွေးနေလို့နော်ဒီလိုဆိုဥစ္စာတော်ပြိတ္တမြတ်လေးတိုက်လူမတက်ဖြစ်နေတယ်ဆိုရင်လည်းပဲသူ့မှာတနာစရာအာယုံလည်းမရောက်သွားဘူးလားအေးဒါကြောင့်ဥစ္စာတော်ပြိတ္တမြတ်ဒါလည်းပဲလို့တယ်ပေါ်တယ်ဆိုတိတ်မလုံနဲ့ဥစ္စာတော်ပြိတ္တမြတ်ဘာဖြစ်လို့လဲဆိုတော့ဥစ္စာတော်ပြိတ္တမြတ်လူတယောက်ရဲ့တန်တာကိုသည်သူ့ရက်နဲ့သူ့ပေါင်းနဲ့ရှိသိရှိတိုက်တဲ့အရက်ပေါင်းရှိမှရာဒီဥတုတံဥစ္စလိုပြိတ္တမြတ်အာစာဟာရတံပိမန်းတံခံနိုင်လေအရက်နဲ့ပေါင်းနဲ့မပြဘူးဆိုလို့ရှိရင်ဥစ္စလိုပြိတ္တပေါင်းသူတော်ကောင်းမြတ်အဲ့ဒီပုဂ္ဂိုလ်သည်စာတောက်တံလည်းမခံနိုင်ဘူးရာဒီတံလည်းပဲမခံနိုင်ဘူးပိမန်းတံလည်းပဲမခံနိုင်ဘူးဒါကြောင့်ခေါင်းကြီးတို့ဘုရားရှင်ကိုတော်မြတ်ရဲ့ခန္ဓာကိုယ်ကိုကြည်လိုက်ရဲ့
parimandala body parimandala ဘုရားရှင်ကိုတော်မြတ်ဒီလိုလက်တော်နှစ်ဖက်ကိုလှမ်းလိုက်တဲ့အလှမ်းရဲ့ခေါင်းကန်းနေချီပြားရဲ့ဥသလိုပြိဿမြတ်ပတ်လေတူတူပဲအဲ့ဒါနဲ့ညီများတဲ့ခန္ဓာကိုယ်ရဲ့အချိုးစစ်တွေပြည့်စုံနေလူတိုင်းမှာကြားတော့အဲ့ဒီလိုမဖြစ်ဘူးနော်ဒါကြောင့်ဥသလိုပြိဿဘောင်သူတော်ကောင်းမြတ်တန်တရာမှာကိုအညာအာအာနှမျိုးနဲ့ပြည့်စုံခြင်းရင်ဘာလူတူရမလဲစားပွဲတောက်ပွဲလူတဲ့ကဲဒီနေ့သူတော်ကောင်းတွေဝါဆိုသင်္ကန်းကတ်ချင်းကိုအကြောင်းပြုပေးတော့စွမ်းလူတွေကိုတူခဲ့တာဘယ်နှနေ့ရှိနေပြီ25နေ့ရှိနေပြီနော်ကဲဥစလို့ပြိတ္တဘောင်သူတော်ကောင်းမြတ်ဆုံးပရိသတ်ပဲလူတွေလည်းမလူတန်းကြကြဘူးလားအေးဒီနေ့ဆိုရင်လည်းတန်ခါ300ကျော်ဖြစ်လာတဲ့အတွက်ဥစလို့ပြိတ္တဘောင်သူတော်ကောင်းတွေအယုံဆုံးဆို9000နေဆုံးဆိုတသိမ့်မိမိတို့ရဲ့မွေးနေ့တွေမှာပေါ့ကဲအလှူတွေလည်းပဲအဲ့ဒီလိုတတိတာလှူတွေကိုလည်းဥစလို့ပြိတ္တတွေလူနေတယ်ဆိုတာလည်းခွင့်ပြုကြားရတယ်နော်အေးလူတယ်ဆိုတာလည်းဥစလို့ပြိတ္တဘောင်သူတော်ကောင်းတွေကိုမိတ်ကြပါလေဒါပေမဲ့ဒီတနစ်တာတန်ခါ300ဝန်းကျင်မနဲ့9000နေလေတသိမ့်မိမိမွေးနေ့သုံးဖို့ရင်မိမိရဲ့အထိတ်မှတ်တစ်ခုနေနဲ့တနစ်တာကုသိုလ်တစ်ခုနေနဲ့ဒီလိုဥစလို့ပြိတ္တများဆုံးလူတွေကိုလှူမဲ့ဆိုရင်လည်းပဲအနာတနာတယ်မပါဘူးလားတို့ဆိုနံပါတ်1အဖြစ်ရပြီနော်စားပွဲတောက်ပွဲအလူတွေကိုတူတန်းခဲ့တဲ့ပုံပေါ်တရားလူဖြစ်တော်လည်းကောင်းနတ်ဖြစ်တော်လည်းကောင်းအယုတ်ဆုံးတရိษံဖြစ်တော်လည်းကောင်းကိုအာညာအာနှမျိုးတော်အင်းအားနဲ့ပြည့်စုံတယ်စားပွဲတောက်ပွဲအလူတန်းတွေနဲတဲ့မပါခဲ့တဲ့ပုံပေါ်တရားကိုအားတော်လည်းကောင်းညံအားတော်လည်းကောင်းချွတ်တဲ့တဲ့သို့မဟုတ်ရင်ကိုအာညာအာနှစ်ပါးလုံးတော်လည်းကောင်းချွတ်တဲ့တဲ့နာတကဒုတိယကိန္ဒအာနာတောပလန္တောဟောတိဝန္နာတောဟောတိဝဋ္ဌာတောဒုတိယမေးတယ်မြတ်စွာဘုရားလူတွေနဲ့တချို့ကတိတ်လှကြတာပဲတိတ်ချောကြတာပဲမျက်စိမြင်ရတာအလွတ်တရာအေးချမ်းတယ်ဘုရားချိုးကြတော့မချောမလမတင့်မတဲတွေနဲ့ဘာဖြစ်လို့အဲ့ဒီလိုဖြစ်ရတာလဲဘလို့လူတွေပါလို့ချောမောလမ်းပါတင့်တယ်ကြသလဲဘုရားကဝဋ္ဌာတောတဲ့အဝတ်အထည်တွေကိုလှူဒန်းခဲ့တယ်ဘာလှူကန်ဦးဇင်းတို့အဝတ်ထည်တွေမှာအမြင့်ဆုံးသည်သင်္ကန်းပဲအဝတ်တွေအထည်တွေထဲမှာအမြင့်ဆုံးသည်ဘာလဲသင်္ကန်းပါဘုရင်တွေဝတ်တဲ့ဝတ်တို့ဦးဇင်းတို့ပြိဿမြတ်လောကမှာအကြီးကဲတွေဝတ်တဲ့ဝတ်တို့ဆိုတာလောကတန်ဖိုးအဖြစ်ကြီးကျင်တော့ကြီးမယ်နော်ဘုန်းတို့ကြားတယ်ချို့ချို့လူတွေဝတ်နေတဲ့ဝတ်တရားတစ်စုံကိုဒီဇိုင်းကားတင်သိန်း30လောက်ပေးရတယ်လို့ကြားတယ်အဝတ်စားဆိုဦးဇင်းတို့ပြိတ္တမြတ်ဘလောက်တောင်တန်မလဲတော့မသိဘူးနော်ကဲသင်္ကန်းကတော့ဒီနေ့ခေတ်ဘုန်းကြီးတို့သိထားသလောက်ကတော့အကောင်းဆုံးသင်္ကန်းတစ်စုံဒီတသိန်းပေါ့နော်ဒါအကောင်းဆုံးပဲမြန်မာနိုင်ငံမှာဒီနေ့ပေါ့ဒီတော့ဦးဇင်းတို့ပြိတ္တမြတ်အဲ့ဒီလူဝတ်တဲ့သိန်း30 50 100ဆိုတဲ့အဝတ်ရဲ့ရဟန်းတန်ခါတော့ရှင်သူမြတ်တို့ရဲ့သင်္ကန်းဆိုတဲ့အဝတ်ရဲ့ဦးဇင်းတို့ပြိတ္တမြတ်ဘသူမြတ်လဲဆိုတော့သင်္ကန်းဒီအမြတ်ဆုံးဘာဒီမြတ်ဆုံးကတ္တဝဘုရားဥဒ္ဓလိုပရိသတ်များဒုက္ခသရိယာကျင့်ပေးတော့ဒီနေ့ဘုရားဖြစ်မယ်ဆိုတော့မာဘောဓိပလင်ကိုသွားမယ်မာဘောဓိပင်ကိုသွားမယ်ဆိုပေးတော့မင်းဝတ်မင်းစားတွေနဲ့ရှေးကနေသွားတာမြေကြီးဆောင်းသွားတယ်ပလင်တက်လို့မရဘူးမာဘောဓိပင်ချင်းကတ်လို့မရဘူးတောက်ဘက်ကနေသွားလဲမြေကြီးဆောင်းသွားတယ်နောက်ဘက်ကသွားလဲမြေကြီးဆောင်းသွားတယ်နောက်တခါမြောက်ဘက်ကသွားမြေကြီးဆောင်းသွားတယ်ရှေ့ရောက်တော့ပြန်ကြည့်တယ်ဒီနေ့ငါဘုရားဖြစ်မှာဧကံအမှန်ဟုတ်တယ်deep body pin ဒီလဲငါရဲ့ body pin ဆိုတာဟုတ်တယ်ဘာဖြစ်လို့များငါဒီ body pin ကိုတက်လို့မရပါလိုက်သွားလို့မရပါလိုက်ကြည်လဲကြည်လိုက်ကိုဖြူနီကြောင်ကြအဝတ်မျိုးစုံကိုတွေ့ရတယ်မင်းဝတ်မင်းစားနော်အော်ငါခန္ဓာမှာစင်မြန်းထားတဲ့အဲ့ဒီမင်းဝတ်မင်းစားဒီလောကမှာဈေးအကြီးဆုံးတန်ဖိုးအကြီးဆုံးအဝတ်ထဲတော့ဟုတ်တယ်တဲ့ဒါပေမဲ့မြတ်တော်အဝတ်တော်မဟုတ်ပါဘုရားဆက်ရှိတဲ့အရိယာသူတော်ကောင်းတို့နဲ့ထိုက်တန်တဲ့အမျက်ဆုံးသောအဝတ်ဆိုရသည်သင်္ကန်းပါအဲ့ဒီလိုစိတ်တော်မှာဖြစ်လဲဖြစ်ကောဂတိကာရဗြဟ္မာကြီးကသင်္ကန်းတွေဖန်ရဆုံးတဲ့သင်္ကန်းတွေစက္ကတ်တွေအတွဲကြောင့်အဲ့ဒီသင်္ကန်းကိုဝတ်ရုံစင်မြန်းပြတော့မှမဟာဗောဓိပင်သွားလို့ရတယ်နော်လို့ဆိုအဝတ်တကအဝတ်ထဲမှာအမျက်ဆုံးဒီပါလေဒီနေ့သူတော်ကောင်းတွေလောကမှာအမျက်ဆုံးအဝတ်ထည်သင်္ကန်းတွေလှုပ်ွင့်မရဘူးလားအေးအမြဲဆုံးဝတ်တဲ့သင်္ကန်းတွေကိုဒီကနေ့လှူခွင့်ရတယ်တဲ့လူဖြစ်တော်၎င်းနတ်ဖြစ်တော်၎င်းဘဝသန္တရာမှာဥစ္စလိုပြိတ္တမြတ်တင့်တယ်တဲ့အစင်းပိုင်စင်းတွေမဖြစ်ရဘူးလားနာတကဥစ္စလိုပြိတ္တမြတ်သက္ကုတော်ဟောတိဒီပတော်ဒီပတော်ဟောတိသက္ကုတော်
လောကလူတွေနဲ့ပြည်ပြမာတွေဥဒ္ဓရောပြိတ္တများမျက်စိလာတာရှိတယ်အမြင်အားကောင်းတာမကောင်းတာရှိတယ်တယောက်နဲ့တယောက်တူလားဒီတော့ဘာဖြစ်လို့တချို့တွေကမျက်စိမလာတာလဲမျက်စိအမြင်အားမကောင်းတာလဲတချို့တွေကဘာဖြစ်လို့မျက်လုံးလာတာလဲအမြင်အားကောင်းတာလဲဆိုတော့ဘုရားရှင်ကိုတော်မြတ်ကဒီပတော်တဲ့အလင်းရောင်အလှကိုလှခဲ့တယ်ဘာလှလဲကဲဥဒ္ဓရောပြိတ္တများသကုဒါနဒီပဒါနမရှိနေဘူးလားအေးဥဒ္ဓရောပြိတ္တများမျက်လုံးအလှဒါနအစင်းမျက်စိအလှတဲ့အလှဒါနတဲ့ဒီတော့တပည့်တော်တို့တွေအဲ့ဒီလိုအလင်းတွေလှတဲ့တန်ခါတော်ရှင်သူမြတ်တွေချမ်းသာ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 ပေပရိယတ်တွေသင်နိုင်မှုသူတော်ကောင်းအလုပ်တွေအထုံနေတဲ့သူတော်ကောင်းတွေချမ်းသာသာသာသွားလာနိုင်ပြီးတော့တရားဓမ္မတွေအထုံနိုင်ဖို့တပည့်တော်တို့အလင်းရောင်လှတယ်လှတယ်ဆိုတာမျက်လုံးလှခြင်းယုံတက်တက်မဟုတ်ဘူးဖေဟာမျက်စိအမြင်အားကောင်းရုံတသက်မဟုတ်ဘူးဖုရားမအူရမနာရမသိရနိဗ္ဗာန်ကိုသိနိုင်တဲ့ဓမ္မမျက်လုံးလိုခြင်းလို့တပည့်တော်တို့အလင်းအယောင်လှူဒါနာကိုလှူတယ်လို့သူတော်ကောင်းတွေနှလုံးသွင်းပါနော်ကဲဥစ္စာတို့ပြိတ္တများနိဗ္ဗာန်လို့ခေါ်တဲ့အမြိုက်ဓမ္မကိုမြင်တဲ့မျက်လုံးမျိုးလိုခြင်းလို့လှူတာနော်နောက်တကစတုထယာနာတော်ဟောတိဒုက္ခတော်ချမ်းသာဒုက္ခတချို့ကတက်တက်တသာလှုပ်ပြီးတော့ချမ်းသာတယ်တချို့ပင်ပင်ပန်းပန်းလှုပ်ပြီးတော့ချမ်းသာတယ်တချို့ပင်ပင်ပန်းပန်းလှုပ်ရပေမဲ့လည်းဘယ်လိုမှကိုစားလို့တောက်ဖို့မလွယ်ဘူးတဲ့။ဘာဖြစ်လို့လဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကပြောတယ်ယာနာဒါနာယင်အလူဘာလူတယ်လဲ။ယင်ဆိုအလူကိုလူခဲ့တဲ့ပုံကိုယ်တွေတန်ត្រာဘဝဘဝမှာယင်လူကိုလူတန်းခဲ့တဲ့ပုံကိုယ်တွေဟာတဲ့။တက်တက်တတာနဲ့လောက်ကင်ပြီးတော့ချမ်းချမ်းတတာနေရတယ်တချို့လည်းဥဒ္ဓရောပြိတ္တများပင်ပင်ပန်းပန်းလောက်ရတော့လည်းပဲကိုရီမှန်းတယ်လို့ချမ်းချမ်းတတာနေရတယ်ယင်အလူကုသိုလ်မပါလာတဲ့ပုဂ္ဂိုလ်တွေကဘဝတန်ត្រာမှာဘလောက်ပင်ပင်ပန်းပန်းလောက်ရလို့စားယုံတောက်ယုံဝို့ယုံပဲရပါတယ်တဲ့ကိုအဖြစ်လည်းမချမ်းသာဘူးစိတ်အဖြစ်လည်းမချမ်းသာဘူးလို့ဆိုဥဒ္ဓရောပြိတ္တများချမ်းသာပြီးနိုင်တာသည်ယင်အလူဘာလူလဲဒီတော့ယင်သူဆိုတော့ကာတိယထာတိလေးပြန်တိဓာတိကိုယင်တိလို့ခေါ်တော့အဲ့ဓာတိလူမတပည့်တော်တို့ယင်လူလားဆိုတော့ဘုရားရှင်ကိုတော်မြတ်ကမဟုတ်ပါဘူးတဲ့ဖဏက်ကိုအစပြုပေးတော့ဥစ္စလို့ပြိတ္တများအဲ့ဓာတိယင်အလူပဲဖဏက်တိလည်းဘာလူလဲကဲဟိုနာတိများသွားတဲ့ပုံကိုယ်တွေကိုစိုက်ကားကလေးပေးလိုက်တယ်ကားကလေးပေးလိုက်တယ်ဆိုရင်လည်းဘာလဲအေးဆရာတော်တန်ခါတော်ရှင်သူမြတ်တွေကိုစီဘိုးတွေဥဒ္ဓရောပြိတ္တတွေယင်ဘိုးတွေယင်လူတွေမလူတိုင်းကြဘူးလားဒါနဲ့ယင်လူပဲနော်ကဲဥဒ္ဓရောပြိတ္တများအခုလိုမိုးရွာနေတဲ့ဒီတောင်စွန်းလွန်နေရတောင်စွန်းကဥဒ္ဓရောပြိတ္တများကြောက်သေးရွှတ်နေတယ်ကြောက်သေးများဖဏတ်တာမပါပဲသွားဥဒ္ဓရောပြိတ္တများဒီနဲ့မဝါရောက်ဖို့မနှဲရှောင်းရတယ်နော်ကဲဖဏတ်လေးနဲ့သွားရတာနဲ့ဖဏတ်မပါပဲသွားရတာဘယ်သူချမ်းသာဟောဖဏတ်နဲ့ချမ်းသာတယ်နော်ကဲဥဒ္ဓရောပြိတ္တမြတ်ဒီတိုင်းကုန်းကြောင်သွားရတာရဲ့ဆိုင်ကယ်လေးနဲ့သွားရတာဘသူချမ်းသာဟောရင်းဆိုတာတသင့်တသင့်ချမ်းသာဒုက္ခမပေးသွားဘူးလားဒါကြောင့်မို့လို့သူတစ်ဖက်သားကိုချမ်းသာဒုက္ခပေးနိုင်တဲ့ဖဏတ်ကိုအစားပြုပေးတော့စိုက်ကားကားတို့ကာကားတို့ယထာလက်မှတ်တို့စီဘိုးတို့ဆက်ရှိသည့်ဖြင့်နောက်ဆုံးယင်အတိလူတိုင်းကြတဲ့ယင်အတုကုသိုလ်ရှိတဲ့ပုဂ္ဂိုလ်တွေဟာတဲ့ဘဝတန်ត្រာမှာကိုယ်လည်းပဲချမ်းသာတယ်စိတ်လည်းပဲချမ်းသာတယ်မပင်မပန်းတဲ့ဥစ္စလိုပြိတ္တများရှားဖွေပြီးတော့ချမ်းချမ်းသာသာနေရတယ်တချို့လည်းပင်ပန်းစွာရှားဖွေပေမဲ့လည်းပဲကိုယ်ရီမှန်းတယ်လို့ချမ်းချမ်းသာသာနေရပါတယ်တဲ့ဒါကြောင့်ရှင်းအလှနော်ကဲသူတော်ကောင်းတွေမလှနေကြဘူးလားဖဏတ်လူတွေကဒါရှင်းလူတွေပဲနော်ဆရာတော်တန်ခါတော်ရှင်သူမြတ်တွေကိုစီဖို့တွေလူတန်းပူဇော်ကြတယ်ကာလမတ်တွေယထာလက်မတ်တွေလင်းလက်မတ်တွေမစီမံပေးကြဘူးလားသာရှင်လူကြီးပဲเนาะဒီတော့တပည့်တော်တို့အဲ့ဒီလိုဖဏတ်လူကိုစပြုတ်ပြီးတော့ရှင်လူတွေကိုလူတန်းတယ်ဆိုတာတန်ត្រာမှာတပည့်တော်တို့ကာဒီပိုင်ဆိုင်တဲ့ပုဂ္ဂိုလ်ယထာဒီပိုင်ဆိုင်တဲ့ပုဂ္ဂိုလ်လေးပြန်ဒီပိုင်ဆိုင်တဲ့ပုဂ္ဂိုလ်ဒါမျိုးတွေဖြစ်ခြင်းလို့မဟုတ်ဘူးတဲ့ဥစ္စလို့ပြိတ္တများမက်ကင်ဒီဟူသောရှင်ကိုစီးကွင်ရတဲ့ပုဂ္ဂိုလ်ဖြစ်ခြင်းတွေတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မကမ္မဒတမ္မာသင်္ကပ္ပအစရှိသည့်ဖြင့်ဥစ္စလိုပြိတ္တများမက်ကင်ဒီဟူသောယင်ပြန်တော်ဘာယင်ပြန်လဲတမောက္ခဆရာတော်ဘုရားကြီးခေါ်ထားတယ်မက်ကင်ရှိဖို့
ရှင်ပြန်တော်ဆိုတဲ့တရားရှိတယ်နော်ဒီတော့တပည့်တော်တို့တွေဒီလိုရှင်လူတွေကိုလူတယ်ဆိုတာဒီမဲခင်ရှင်ပါတိဟူသောရှင်ကိုစီးကွင်ရပေးတော့မအိုရမနာရမသိရနောက်တပံဘဝသစ်ဝဲပဋိသင်္တိမနေရဖြစ်တဲ့နိဗ္ဗာန်ကိုတပည့်တော်တို့လူချင်းလို့လူတယ်လို့ဒီလိုနှလုံးသွင်းရမယ်နော်မိဂုံဦးဇင်းတို့ဘယ်နှမျိုးပြီးပြီလဲ၄မျိုးပြီးပါပြီနော်ဦးဇင်းတို့ပြိတ္တမြတ်နောက်ဆုံးမိဂုံကဘာလဲဆိုတော့တခုတည်းလူယုံနဲ့အဲ့ဒီ၄မျိုးလုံးပြည့်တာဘာလဲတဲ့ဘုရားရှင်ကိုတော်မြတ်ကသောစသဗ္ဗတတောဟောတိယောတတတိဥပတယံယောခြင်းပုဂ္ဂိုလ်သည်ဥပတယံယံသံဃာတော်ရှင်သူပရိယအလုံးပฏิပတ်လုံးအတုတော်မူကြတဲ့ယံသံဃာတော်ရှင်သူမြတ်တို့မိကိုရာเจ้าလူကိုလူတိုင်းကြတဲ့တိထိုเจ้าလူကိုလူတိုင်းကြတဲ့ပုဂ္ဂိုလ်တရားသဗ္ဗတတောအဲ့ဒီအာလုံးကိုလူရာရောက်တယ်เจ้าหลูที่ตัปปะตะดาเตอะลုံးส่งอลูโกลูยายောက်ติอุซโลปริตะบาวตูรกาวเมดีเจ้าหลูโกเจ้าปุเปดอซนดิสักกะหลูดันกวนยาจาติอานาทานะสาวะตาวะเลหลูดันกวนไม่ยาหูล่ะโกอัญญะอะติโกหลูดันปูโซกวนยาตินาวตะกะอุซโลปริตะบาวตูรกาวเมติงงันหลูติโกเลหลูดันกวนไม่ยาหูล่ะนาวตะกะอุซโลปริตะบาวตูรกาวเมพะนะอไซชิเตยีนหลูติโกเลหลูดันกวนไม่ยาหูล่ะတခါဒီเจ้ามาနေကြတဲ့ဘုရားနေတော့သံဃာတော်ရှင်သူမြတ်တွေအေးချမ်းချမ်းသာသာတရင်သုံးနိုင်ဖို့အလင်းရောင်လူတွေလည်းမလူခဲ့ရဘူးလားကဲဥစ္စာတို့ပြိတ္တမြတ်အလုံးစုံလူတဲ့ကုသိုလ်တိဘာကုသိုလ်လဲเจ้าလူကုသိုလ်ပဲတဲ့เจ้าလူလူခွင့်ရရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝမှာကုသိုလ်အလုံးရတယ်လို့ဒီလိုဘုရားမိတ်တာနော်ဒါကနတ်သားတွေမေးတယ်မေးကောငါမျိုးဘုရားဖြည့်ပေးတော့ဖျားသိစေခြင်းသာလေးတခုထပ်ပြီးတော့မိတ်တယ်သောသသဗ္ဗတတော်ဟောတိသောယောတတတိဥပတယအမတံတတော်သာသောဟောတိယောဓမ္မမနုသာတတိယောခြင်းပုဂ္ဂိုလ်သည်ဓမ္မသူတော်ကောင်းတရားကိုအနုသာတတိဟောကြားပြောပြဆုံးမ၏သောထိုသူတော်ကောင်းတရားကိုဟောကြားပြောပြဆုံးမတဲ့ပုဂ္ဂိုလ်သည်အမတံတတော်မအူရမနာရမသိရအလူကိုပိလူရရောက်သည်ဟောတိဖြစ်ပါပေတော့၏တရားလူကိုလူတဲ့ပုဂ္ဂိုလ်သည်မသိရာကိုလူရာရောက်တယ်တရားလူကိုလူရင်ဘာလူရာရောက်လဲမသိရာလူကိုလူရာရောက်တယ်တဲ့ဒီနေ့သူတော်ကောင်းတွေမိမိတို့ရဲ့ကုသိုလ်ကိုအကြောင်းပြုပေးတော့ဒီနေ့ဓမ္မဒါနကုသိုလ်ကြီးလှုပ်ခွင့်မရဘူးလားဒီတရားတော်ကိုလည်းဥစ္စလိုပြိတ္တတ်ဒီများစွာသောသူတော်ကောင်းတွေနာကွင့်ကြားခွင့်သိခွင့်ရအောင်ဆိုပေးတော့ဥစ္စလိုပြိတ္တတ်ဒီမဖြန့်ချီဘူးလားဒီအသည့်တွေကိုဖြန့်ချီတဲ့အတွက်ကြောင့်ဥစ္စလိုပရိသတ်ဘောင်သူတော်ကောင်းများအခုတရားဟောနေတဲ့အချိန်မှာပုံကြီးသည့်ဓမ္မဒါနပုဂ္ဂိုလ်ဖြစ်ပါလေ။တပည့်မိမိတို့ကဒီတရားကိုနားပြီးတော့သူတပည့်သားတွေကိုပြန်ပြောပြမယ်ဒီတရားတွေကိုဥစ္စလိုပရိသတ်များသူများတွေနားနိုင်အောင်စီမံဆောင်ရွက်ပေးတယ်ဆိုရင်ဘုန်းတော်ပရိသတ်တွေကဓမ္မဒါနကုသိုလ်ရှင်တွေပြန်ဖြစ်သွားတယ်နော်။ဟိုဓမ္မဒါနကုသိုလ်ကိုဘုန်းကြီးပဲရတယ်လို့ဒီလိုမမှတ်နဲ့အောင်နော်။မိမိတို့ဒီတရားနာထားတဲ့ဒီတရားတွေကိုသူတစ်ပါးတွေကိုပြန်ပြောပြရင်လေဓမ္မဒါနကုသိုလ်ပဲဒီတရားတွေကိုနာပြီးတော့သူတစ်ပါးတွေကိုဒီတရားတွေတစ်စက်ပြန်ပြီးတော့ဝင့ပေးမယ်ဆိုရင်လေဓမ္မဒါနကဲအဲ့ဒီလိုဓမ္မဒါနကုသိုလ်သည်ဘာချိုးပေးလဲမတိယာမံနိဗ္ဗာန်ချိုးကိုပေးတယ်လို့ဘုရားရှင်ကိုတော်မြတ်နတ်သားနတ်သမီးတို့ရဲ့အမေကိုဖြည့်ပြီးတော့နိဗ္ဗာန်ကိုအထွတ်တက်ပြီးတော့ဓမ္မတရားမဟောကြဘူးလားအေးဖြစ်လျာဘဝသန္တရာမှာလူရဲ့လို့ဖြစ်လာနိုင်ရဲ့လို့ဖြစ်လာဘယ်တတ္တဝါပဲဖြစ်လာဖြစ်လာဇာတိဆိုတဲ့ဒုက္ခအလွန်တရာကြီးမားတယ်တရွရွဥရတဲ့ဇရာဆိုတဲ့ဒုက္ခအလွန်တရာကြီးမားတယ်ဓာတိနာရတဲ့ဒုက္ခတွေအလွန်တရာကြီးမားတယ်မရဏတိရတဲ့ဒုက္ခတွေအကြီးမားဆုံးဖြစ်တယ်ဖြစ်တိုင်းဖြစ်တိုင်းဘဝဒီမှာတွေ့ရမယ်အဲ့ဒီဇာတိဇရာဓာတိမရဏဆိုတဲ့ဒုက္ခအလုံးတို့ရဲ့ငြိမ်းရာနိဗ္ဗာန်ကိုတပည့်တော်တို့များလိုချင်လို့ဒီလောက်ပင်ပန်းခံပြီးတော့ဒီလိုကုသိုလ်ကောင်းမှုတွေကိုကြိုးစားလုပ်ပါတယ်ဗျာဒီကုသိုလ်တွေဟာတပည့်တော်တို့လိုအလားတောင်းတတဲ့မအိုရမနာရမသိရနိဗ္ဗာန်အတွက်အာကြည့်သောထောက်ပံ့ဖြစ်ပါစေလို့အာယုံပြုတ်ပြီးတော့ဒီကုသိုလ်တို့ရဲ့ဆွမ်းကြောင့်သူတော်ကောင်းများဒီနေ့ကအစပြီးတော့နိဗ္ဗာန်ရောက်သည့်ဘဝတည်းအောင်ဆင်းရဲဒုက္ခအလုံးကင်းငြိမ်းပြီးတော့နိဗ္ဗာန်ချမ်းသာကိုလွယ်လင်းတကူတိမြင်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့တရားပိမ့်မယ်ဒေတိတော်မိယန္တမောဗုဒ္ဓေနာဟိသဗာတိတော်ဒေနာတံပိသုခယံတုဇနာဣဋ္ဌသမင်ကိနော
ဘုဒ္ဓေနအရဟံတသုတယံဘုကံတုနိုင်မမြင်တော်တမဖျားရှင်သည်အိဇဗန္တိတော်တံဂရိုင်းပယပြပြသာသာတိကံရုပ်ဆိုရခွကြအတော်အယံဓမ္မကိန္တတသုတ်တံလို့ခေါ်တဲ့ဘာကိုလူကဘယ်အကျိုးရဆိုတဲ့တရားတော်ကိုမရတိတကဖြစ်တော်တရားဟောဖို့ကိုခေါ်ဆိုသမောအကျန်တော့သည်တေတိတော်တကတမဘောင်းသူတော်ကောင်းတို့သိစေမစေခြင်းကြပါစေဟူသောယနေ့ဖြင့်ကောင်းစွာမသွေးဟောကြားအပ်ခဲ့ပါပေဖြင့် တေနာဘုံညနာတုကသောစီဘုဓမ္မဒါနကုသိုလ်ထူးကြောင့်သဗ္ဗေလူယယနအပြပြပြမမကျွန်းခပိအောင်သောလုံးစုံကုန်သောဇဏတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နှင့်တကွာနတ်လူပြမပေါင်းများစွာတို့သည်အိဋ္ဌသမင်ကိနောမိမိတို့လိုလားတောင်းတအပ်သောကောင်းကျွန်းချမ်းသာအိဋ္ဌတွေ့တွေ့ကြည်မင်္ဂလာပေါင်းတို့နှင့်ပြည့်စုံကြကုန်ပြီလျင် ဆိတ်ရှင်လည်း၍ကျင့်ကြံမှမှချမ်းသာသာရှိတော်မူနိုင်ကြပါစေကုန်သတည်း